လေစိတ်မှာရောက်နေပြီခဏနေအထဲကို check in ဝင်ပြီးတော့အထဲမှာပဲဆောင်းတော့မယ်အီတလီမလေးကကျွန်တော်ဝိုင်းပြီးကြည့်နေကြတယ်ဒုက္ခနေကတော့အကောပြောမှမသိတော့ဘူးလိုက်ပဲDucati ချိုးပေါ်ရောက်နေတာကျွန်တော် Ducati ချိုးတစ်ခုပေါ်ရောက်နေတာကဘာချိုးပေါ်မှာမဟုတ်တော့ဒီမင်းမှာနှလုံးခုန်တာဒီလိုမခုန်တော့ဘူးက L ပုံနဲ့ဒီလိုအဲ့လိုခုန်နေအခုကပြိုင်ခွင်းထဲမှာအကုန်လုံးစုပြီးတော့မှသွားစီးကြပါMisanoကွင်းထဲမှာDucati ဆိုင်ကယ်နဲ့လာတဲ့လူတိုင်းအကုန်လုံးဝင်ပြီးတော့ပြေးကြပါကွာအဲ့အတွက်ကိုအခုတန်းစီနေကြတာအရမ်းမိုက်တယ်ဆိုင်ကယ်တန်းလေးစူညံနေရပဲပြီးတော့ဘာပြောမှတော့မသိဘူးတစ်ခါမှမကြုံဘူးကွာအခုဆိုင်ကယ်ရေးအဖွဲလိုက်စီးတဲ့ဟာကိုကြည့်ဖို့အတွက်ဒီဘက်ကပြိုင်ခွင်းရဲ့အပေါ်ထက်ကိုရောက်နေပြီဒီတော့ပြိုင်ခွင်းကျွန်တော်အခုလိုက်ပြီးတော့ရှောက်ကြည့်နေနေဘာတွေ့လဲဆိုတော့ X ကြည့်ရအောင်တစ်ချက်လားလောက်ကြည့်လို့ကောင်းတဲ့ရှုပ်နေတယ်နဲဒူကာတီတွေမဟုတ်ဘူးကွာနဲဒူကာတီတွေမဟုတ်ကြောက်ဖို့ကောင်းလိုက်တာဟယ်လို morning မှာဒီနေ့ဒူကာတီ factory ကိုကျွန်တော်တယောက်တည်းပေါ့နော်ဒီနေ့တော့စပိန်စီးပြီးတော့မှဆိုတော့ဒီမှာကျွန်တော်ဟိုအထဲကိုမဝင်ခင်ပေါ့နော်တန်းစီရသေးတယ်တန်းစီပြီးတော့မှဒါစီးရင်ပေးရတာပေါ့နော်နာမည်စီးရင်သွင်းရတယ်ဟောဒီမှာတန်းစီနေပြီပြီးထဲဝင်ခုကကျွန်တော်တို့ကဒီDucati museum လေးကိုဝင်အောင်ဖြစ်ပါတယ်ဒါ museum ရဲ့ဝင်ပေါက်ပါဒါDucatiပြတဲ့ရဲ့ဝင်ပေါက်ပါ